လိုက်စက်တက်မှာလည်းပဲလက်နဲ့ကြီးတွေရှိခြင်းရှိမယ်လေရင်တွေရှိခြင်းရှိမယ်ဟတ်စကီးတွေရှိခြင်းရှိမယ်တင်းမောတွေရှိခြင်းရှိမယ်ဂျင်းကိုတင်းမောတွေရှိအဲ့တော့မှစက်သားအင်အားတိအများကြီးမရှိဘူးအများကြီးထားရအောင်လဲဘယ်နိုင်ငံထဲမှာစစ်မဖြစ်ဘူးဒါကြောင့်ဘုန်းဘုန်းတို့လာစာတွေအကုန်ကြခံပြီးတော့စက်သားတွေအများကြီးမထားဘူးဗျာမထားဘူးဆိုတော့သူတို့မှစစ်သားမရှိတာဒါအမှန်တရားပဲမရှိလို့လဲသူတို့အမျိုးသမီးတွေကိုရှေ့တန်းပို့ရတယ်အငှားစစ်သားတွေကိုရှေ့တန်းပို့ရတယ်အဝဲစစ်သားတွေကိုရှေ့တန်းပို့ရတယ်ပို့တယ်များလဲအကုန်သေးတယ်သေတော့သူတို့ကဘာလုပ်တယ်လဲဆိုတော့လက်နဲ့ကြီးတုံးရတယ်ဒီလက်နဲ့ကြီးတုံးရတယ်လက်နဲ့ကြီးမှမတုံးရင်သူတို့အဝဲစစ်သားတွေအငှားစစ်သားတွေကမတိုက်ဘူးမတိုက်ဘူးဒါကြောင့်သူတို့အဝဲစစ်သားတွေအငှားစစ်သားတွေကရှေ့တန်းမှာတိုက်ရဲအောင်ဘာလုပ်ပေးရလဲဆိုတော့လက်နဲ့ကြီးနဲ့အရေးပစ်ပေးရတယ်လေရင်နဲ့ပစ်ပေးရတယ်ဟတ်စကီးနဲ့ပစ်ပေးရတယ်တော့ RPG တွေနဲ့ပြစ်ပေးရတဲ့80မမတွေ120မမဒီလိုလက်နဲ့ကြီးတွေနဲ့ပြစ်ပေးရတယ်အဲ့လိုလက်နဲ့ကြီးတွေနဲ့ပြစ်ပြီးမှအဲ့ဒီရွာတွေကိုဝင်စီးတယ် PDF တွေကိုဝင်စီးတယ်ဆိုတော့ဖော်ဖော်တို့ဒီကနေ့2020ခေတ်တတိယကဘာစစ်ခစ်ပေါ့နော်ဒီကကြီးမှာနိုင်ငံတိုင်းနိုင်ငံတိုင်းဟာခြေလင်းစစ်သားကိုအာမကူကြတော့ဘူးခြေလင်းစစ်သားကိုဘယ်နိုင်ငံမှအများကြီးမထားကြတော့ဘူးလက်နက်ကြီးအာကိုတဲ့ခစ်ဖြစ်သွားပြီလက်နက်ကြီးအာကိုတဲ့ခစ်ဖြစ်သွားပြီဆိုတော့ပြောချင်တာကမင်းအောင်လှိုင်စစ်တပ်မှာလည်းပဲစစ်သားတည်အများကြီးမရှိဘူးအများကြီးမရှိဘူးဆိုတော့နေ့စဉ်နေ့တိုင်းစစ်တိုက်ဖို့အတွက်လက်နက်ကြီးနဲ့ပစ်ကူပေးရတယ်။ तू ဘလောက်ကြာကြာတာတောက်ခံနိုင်မလဲ။စစ်ပွဲတစ်ပွဲမှာလက်နက်ကြီးဟာအဓိကကြသလိုခြေလင်းစစ်သားဟာလည်းပဲအဓိကကြတယ်။လက်နက်ကြီးဆိုတာကဖုံးဖုံးတို့နေရာတနေရာကိုရန်တမ်းပန်းတမ်းသွားပစ်လို့ရတယ်လေ။ခြေလင်းစစ်သားမှမရှိရင်ဘာမှလုပ်လို့မရတော့ဘူးလေ။ဖုန်းတို့ပြည်သူတွေမြင်အောင်ကြည့်ကြည့်လက်နက်ကြီးဘလောက်ပဲရှိရှိခြေလင်းစစ်သားမရှိဘူးဆိုရင်ဘာမှလုပ်မရအောင်သူတို့မင်းအောင်လိုက်စစ်တပ်ဟာအခုလက်နက်ကြီးကိုအာကိုပြီးတော့သူထိနေရတာထိနေရတာအဲ့တော့သူ့မှာတနေ့ကို50-100ပုံမှန်သေးလာမယ်ဆိုရင်ခြေလင်းစသားမရှိတော့အဲ့လိုခြေလင်းစသားမရှိတော့တဲ့အချိန်ကြရင် तू ဘလောက်တောက်ခံနိုင်မလဲ तू ဘလောက်ကြာကြာတောက်ခံနိုင်မလဲဖုန်းတို့ပြောမယ်6လလား7လလားတစ်နှစ်လား तू ကကြာလေကြာလေတစ်နှစ်ကို50ပြုတ်100ပြုတ်နဲ့ကုန်လာမှာပဲလीကုန်လာမှာပဲဆိုတော့ကြာကြာ तू တောက်မခံနိုင်ဘူးကြကြသူ့ဘာဒါကလုံးဝအမှန်တရားပဲဘုံဘုံလုံးဝအမှန်တရားပဲဒါကြောင့်အဲ့လိုသူ့မှာခြေလင်းစစ်သားမရှိတော့တဲ့အချိန်တစ်ခုကိုရောက်လာခဲ့မယ်ဆိုရင်သူ့ဘက်ကလုံးမဲ့အလုံးနှစ်ခုပဲရှိတော့တယ်နံပါတ်1ကသူ့ထွက်ပြေးမယ်ဘုံတို့အနည်းဆက်ဆုံးပြောလိုက်ဗျာသူရုရှားနိုင်ငံကိုထွက်ပြေးမယ်နော်ရုရှားနိုင်ငံကိုဖျားတယ်ကြောင်းဆောက်အကြောင်းကြပြီးတော့သူအဲထွက်ပြေးမယ်ပေါ့ဒါသူလှုပ်လာနိုင်တဲ့အရာကိုဖုံးဖုံးကတုံ့သက်ပြတာသူ့မှာခြေလင်းစစ်သားတွေမရှိတော့ဘူး PDF တွေကရန်ကုန်မြို့မန္တလေးမြို့ကိုလွတ်လွတ်လပ်လပ်နေအလိုက်တွေပိုင်းတော့နှွင့်လို့ရတယ်ဟာ PDF တွေရွှေတဘုံဖျားရောက်နေပြီတနက်ကြီးတကားကနဲ့ကြိုက်တဲ့ကောင်လာတက်ခဲအဲ့လိုစိန်ခေါ်နိုင်တဲ့အနေထားရောက်ရင်ကျိန်းသိပေါ့မင်းအောင်လိုက်ကထွက်ပြေးမှာပဲကျိန်းသိပေါ့ထွက်ပြေးမှာအဲ့ဒီအချိန်ကိုဖုံးဖုံးတို့မကြခင်ရောက်ကိုရောက်လာလိုက်မယ်တို့မှခြေလင်းစစ်သားမရှိတော့ဘူးဆိုရင်တို့ကကျိန်းသိပေါ့ကိုထွက်ပြေးရမှာပဲကျိန်းသိပေါ့ကိုထွက်ပြေးရမှာဆိုတော့နောက်တစ်ခုက
ထွက်မပြင်းဘာလို့မလဲထွက်မပြင်းသူတို့ကအသက်အာမခံကြီးတွေဘာတွေတောင်းပြီးတော့လက်နဲ့ချသူတို့အလင်းဝင်မယ်ပေါ့ဗျာလက်နဲ့ချအလင်းဝင်မယ်ဒါကြောင့်မင်းအောင်လိုက်ဟာကြာလာရင်ဘာဖြစ်လာမလဲဆိုရင်သူထွက်ပြေးမလားလက်နဲ့ချအလင်းဝင်မလားဒီနှစ်လမ်းပဲရှိတယ်အဲ့ဒါကဘယ်အချိန်လဲတော့ဘမို့မပြောနိုင်ဘူးနော်နောက်တဲ့6လလည်းဖြစ်ခြင်းဖြစ်မယ်နောက်တဲ့7လလည်းဖြစ်ခြင်းတော့ကျင်းတည်တယ်ဘမို့တို့မရှုံးဘူးကျင်းတည်တယ်ဘမို့တို့နိုင်မယ်တဒီကနေ့ဒရရှာနဲ့ဖမို့ကနှိုင်းရှင်ပြတာရရှာကိုကဘာကအထင်ကြီးထားတယ်လीအခုတကယ်လဲစစ်တပ်ကရရှာမှာခြေလင်းစစ်သားမရှိတော့တဲ့အနေအထားဖြစ်လာမြောက်ကိုရီးယားကတောင်စစ်တဲ့အင်အားအကူတောင်းရတဲ့အနေအထားဖြစ်လာဒါတောင်မှစစ်ကဘာမှမကြသေးဘူးဘာမှမကြသေးဘူးဆိုတော့မင်းအောင်လိုက်လဲဒီတိုင်းပဲဘုန်းတို့အခု၁၈လကြာလာတဲ့အခါမှာသူတို့မှာခြေလင်းစစ်သားရှားပါတဲ့အနေဒါဖြစ်လာခြေလင်းစစ်သားကုန်ခန်းလာတဲ့အနေဒါဖြစ်လာဆိုတော့ဒီခြေလင်းစစ်သားတနေ့ကို50တရာ50တရာပြုတ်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 နဲ့နောက်5လလောက်ကြာခဲ့မယ်နောက်9လလောက်ကြာခဲ့မယ်နောက်10လလောက်ကြာခဲ့မယ်ဆိုရင်သူတို့မှာလုံးဝမတောက်ခံနိုင်တော့လုံးဝမတောက်ခံနိုင်မင်းအောင်လိုက်ထွက်ပြေးမယ်မင်းအောင်လိုက်လက်နှက်ချအလင်းဝင်မယ်သူတို့ကအသက်အာမခံပေးပါလက်နှက်ချလဲဒီနှစ်နီးပဲရှိတယ်ဒါပေမဲ့မင်းအောင်လိုက်ကနောက်6လကြာပြီးသွားရင်သူကရွေးကောက်ပွဲလုပ်တော့မှာရွေးကောက်ပွဲလုပ်တော့မှာဆိုတော့ဖဖို့တို့တစ်ခုပဲတတိထားရမှာကတစ်ခုပဲတတိထားရမှာကမဲအောင်ပွဲမဲအောင်လိုက်ရွေးကောက်ပွဲမလုပ်ခင်ဖုံဖုံတို့ကရန်ကုန်မန္တလေးခொနဲ့ကပြောတယ်လို့ပေါ့ PDF တွေဘုံတိုင်းကျဲလို့ရတဲ့အနေအထားဖြစ်လာခဲ့ပြီမဲအောင်လိုက်မှာခြေလင်းစစ်သားလုံးဝလုံးဝကိုနှဲပါတဲ့အနေအထားရောက်လာခဲ့ပြီဆိုရင်ဒီ6လနဲ့ပေါ့နော်ဒါဆိုရင်တော့တော်လိုက်ပြီတကယ်လို့အဲ့ဒီ6လနဲ့မပြီးပဲနဲ့မဲအောင်လိုက်ကရွေးကောက်ပွဲလုပ်သွားမယ်ဆိုရင်တော့အဲ့ဒါဖုံဖုံတို့အတွက်နည်းနည်းအန္တရာယ်ရှိတယ်အန္တရာယ်ရှိတယ်ဆိုတော့ဖုံဖုံတို့ကချဲထိုးတယ်လို့ပေါ့အော့ကွက်ရှိတယ်အယံကွက်ရှိတယ်နော်အော့ကွက်ရှိတယ်အယံအော့ကွက်ကိုဖုံဖုံတို့တသိန်းဖို့နှစ်သိန်းဖို့ထိုးကျင်ထိုးဖုံဖုံအရှိမသုံးသက်ပြခဲ့တယ်လို့ကျင်းဒီပေါက်ဖြစ်လာလိုက်မယ်တော့ကျင်းတည်ပေါ့ဖြစ်လာတယ်ဒါပေမဲ့အဲ့ဒါက6လနဲ့ပြီးမှ6လနဲ့ပြီးမှ6လနဲ့မပြီးရင်မဲအောင်လည်းကရွေးကောက်ပွဲလုတ်သွားလိုက်မယ်သူကလည်းပဲအဲ့ဒီရွေးကောက်ပွဲလုံနိုင်တဲ့အထိကို PDF တွေကိုသူထိန်းထားမှာဒါဆိုတော့ဘုံဘုံတို့ပြည်သူအစိုးရကချဲထိုးတယ်လို့အယံကွက်ကလေးတော့ထိုးထားရမယ်အဲ့ဒီအယံကွက်ကဘာလဲဆိုရင်ဂျားကာလဖွဲ့စည်းပုံအခြေခံဥပဒေကိုမဲအောင်လိုက်ရွေးကောက်ပွဲမလုတ်ခင်မှာအပီးကျင်ညာနိုင်ရမယ်အမဲအောင်လိုက်ရွေးကောက်ပွဲမလုတ်ခင်မှာအပီးဖုံဖုံတို့ထွက်လာနိုင်ရမယ်ဆိုတော့တကယ်လို့မဲအောင်လိုက်ကသူ့ရွေးကောက်ပွဲကိုမဖြစ်ပြအောင်လုပ်ရင်ဖုံဖုံတို့ဒီလူဒေါ်လာကြီးကလည်းမပြီးသေးတဲ့အချိန်မှာပေါ့နော်ဒီကြားကလာဖွဲ့စည်းပုံအခြေခံဥပဒေနဲ့မင်းအောင်လိုင်းရဲ့လုံတမျှကိုတရားမဝင်ဘူးဆိုပြီးကြင်ညာလို့ရတယ်အဲ့ဒါကအယံကွက်ပေါ့နော်အယံကွက်ဖုံဖုံပြောပြတာဖုံဖုံသုံးသပ်ပြတာကိုပြည်သူပြည်သားတွေနားလည်မယ်လို့ထင်တယ်နော်ဖုံဖုံတို့ကတိုက်ရမယ်တိုက်ရင်းနဲ့ပဲရန်ကုန်မန္တလေးမှာလွတ်လွတ်လပ်လပ်လိုက်လွှင့်လို့ရတဲ့အနေအထားဖြစ်လာမယ် PDF တွေထင်တိုင်းကျဲလို့ရမယ်အနေအထားဖြစ်လာမယ်ဒါပေမဲ့အဲ့ဒီအနေအထားကြီး6လနဲ့ပြီးမှမပြီးလို့မင်းအောင်လိုက်ကရွေးကောက်ပွဲလုပ်ရင်တော့အန္တရာယ်ရှိတယ်အဲ့ဒီအန္တရာယ်ကိုဖုံဖုံတို့က
ကာကွယ်နိုင်မှုဈာကာလဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးဒီ6လအတွင်းမှာရေးဆွဲနိုင်မှုလိုတာဒါဆိုရင်ဘုံဘုံတို့ကဘာမှစိတ်ပူစရာမလိုတော့ဈာကာလဖွဲ့စည်းပုံအခြေခံဥပဒေသာဒီ6လအတွင်းမှာပေါ်ပေါက်လာမယ်ဆိုရင်မင်းအောင်လိုင်းရဲ့လောက်ရတိုင်းကိုတရားမဝင်ကြောင်းအဲ့ဒီဈာကာလဖွဲ့စည်းပုံအခြေခံဥပဒေနဲ့ပယ်ဖျက်လို့ရတယ်ဒါကြောင့်ဘုံဘုံတို့ကပြည်သူတွေအခုဒုက္ခရောက်နေကြပြီ။ငတ်ပြတ်ကုန်ကြပြီ။နော်။စီတွေဝယ်မရတော့ကားတွေအကုန်လုံးရပ်နှားထားရပြီ။ကုန်စည်နှုန်းတွေကြီး။မိတွေအရှုတ်တက်ခံ။အဲ့ဒီဒုက္ခတွေကိုဘုရားတို့ကဒီတိုက်ရင်းနဲ့မကြခင်အချိန်တွင်းမှာဘုန်းတို့အဆုံးသတ်နိုင်တယ်။ဒီ PDF တွေတိုင်းရင်းသားလက်နက်ကင်တွေနဲ့တိုင်းရင်းနဲ့အဆုတ်သက်နှိုင်းနေဒါပေမဲ့တစ်ဖက်ကလည်းပဲဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုချဲထိုးတယ်လို့ပဲအယံွက်အနေနဲ့မဲအောင်လိုက်ရွေးကောက်ပွဲမလုပ်ခင်အပြီးဖော်ဆောင်နိုင်မယ်ဆိုရင်ဖုံးတော့ပြီးသွားပြီဒါဆိုရင်မဲအောင်လိုက်ကြကြမတောက်ခံနိုင်တော့မဲအောင်လိုက်ဘာလုပ်လို့တရားမဝင်တော့ဆိုတော့ဘုံဘုံတို့ຫນွေဥတော်လည်းအမြန်ဆုံးပြီးနိုင်တယ်ပေါ့နော်အမြန်ဆုံးပြီးနိုင်တယ်ပေါ့လွန်ခဲ့တဲ့တစ်လလောက်ကဒါဘုံဘုံပြောခဲ့တာရှိကြပေါ့နော်ဘုံဘုံတို့မြန်မာနိုင်ငံမကြခင်တိတိလင်ကလူဖြစ်လာလိုက်မယ်ဆိုအခုဖြစ်ပြီလေအခုစီတွေဝယ်မရတော့ဆောင်းတွေအင်မတန်ဈေးကြီးတယ်ဆေးဝါးတွေဝယ်မရတော့ဘူးကုန်စည်နှုန်းတွေဈေးကြီးဒေါ်လာတွေဈေးကြီးတယ်နောက်ဆိုရင်ဘုန်းဘုန်းတို့ရွှေတကြက်သားကို340တိဖြစ်လာနိုင်မယ်ဖြစ်ကိုဖြစ်လာနိုင်မယ်340ဒေါ်လာတစ်ချက်ကို4000တိကိုဘုန်းဘုန်းတို့ဖြစ်လာနိုင်မယ်ကားတွေဆိုရင်ဘုန်းတို့လမ်းမပေါ်မှာတန်းစီပြီးရက်ထားတဲ့အနေထားတိကိုဖြစ်လာနိုင်မယ်ဘယ်တခိုးမှကားကိုမခိုးတော့ဘာကြောက်လဲစီမရှိလို့ကာမခိုးပဲစီခိုးတဲ့ခစ်ကိုဖုံဖုံတို့ရောက်လာလိုက်မှာမကြောက်ဘူးမကြောက်ဘူးဒီတလအတွင်းမှာပဲဒီဩဂတ်စ်လအတွင်းမှာပဲကာမခိုးပဲနဲ့စီခိုးတဲ့ခစ်ကိုရောက်လာလိုက်မှာကားထက်ကိုစီကပူတန်မိုးကြီးတဲ့ခစ်ကိုရောက်လာလိုက်မှာစီဝယ်မရတော့မရှိတော့ဒါပေမဲ့ဘုံဘုံတို့အရာတွေကိုပြည်သူတွေကတိခံထားမယ်နော်တစ်ဖက်မှာဘုံဘုံတို့ပြည်ထဲတွေတိုင်းသားတွေကတိုက်မယ်တိုက်မယ်တိုက်မယ်ဆိုရင်မင်းအောင်လိုင်ရဲ့စစ်အင်အားကမရှိတော့ပါဘူးဘုံဘုံပြောတာခြေလင်းအင်အားကိုပြောတာနော်ရေတိုက်အင်အားသူရှိရင်ရှိမယ်အကြီးကြီးဟုတ်လားရေငုပ်သင်္ဘောတွေဆိုနှစ်စီးတောင်ရှိတယ်အဲ့သူ့မှာဘုံကျဲလေရင်နေဆိုအများကြီးရှိတယ်ဟက်စကီတွေအများကြီးရှိတယ်လက်နက်ကြီးတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါကြီးတွေကသူ့မှာခြေလင်းစစ်သားမရှိဘာမှလုပ်မရဘူးကောင်းကင်ဘော်ကပဲလေရင်နဲ့ဘုံလာကျဲသွားတယ်ခြေလင်းစစ်သားမရှိဘူးဆိုဘုံဘုံတို့ကနေပြီးတော့တက်သိမ်းလို့ရတယ်မန္တလေးကိုသိမ်းလို့ရတယ်ရန်ကုန်ကိုသိမ်းလို့ရတယ်ဒါကြောင့်မင်းအောင်လိုင်းစစ်တပ်ထဲမှာခြေလင်းစစ်သားဟာမကြခင်လုံးဝလုံးဝကိုမျိုးတုံးသွားနိုင်တယ်မျိုးကန်းသွားနိုင်တယ်အဲ့ဒါလုံးဝအသေးချာပဲဘာကြောင့်ဘုန်းဘုန်းကဒီကနေ့အဲ့လိုတုံးသက်ပြတာလဲဆိုရင်ကမ္ဘာပေါ်မှာဒုတိယစစ်ရင်အားအကြီးဆုံးလူဦးရေတန်း150ရှိပါတယ်ဆိုတော့ရုရှားလိုနိုင်ငံကြီးတော်မှအခုယူကရိန်းနဲ့စစ်ဖြစ်တာသူတို့မှခြေလင်းစစ်သားပြက်လက်မဲ့အနေထားဖြစ်လာတယ်ခြေလင်းစစ်သားနှဲပါတဲ့အနေထားဖြစ်လာတယ်မြောက်ကိုရီးယားကစစ်သားတွေကိုအခုစစ်ကူတောင်းရတဲ့အနေထားတွေဖြစ်လာတယ်ဆိုတော့တကယ်တော့ကဘာကြီးကအထင်ကြီးကြတာပါတကယ်လက်တွေ့မှာကအဲ့လောက်မရှိဘူးဆိုတော့
လူဦးရေ54တန်းပဲရှိတယ်ဒီမြန်မာနိုင်ငံဆိုလဲကြည့်လိုက်မင်းအောင်လိုက်စစ်တပ်မှာတပ်မကြီး10ခုရှိတယ်တပ်မတစ်ခုကိုတရင်10ရင်းရှိတယ်တေချာနီးရဆိုရင်2000ပဲရှိတယ်အခု17လတာအတွင်းမှာတေရာနဲ့စီရီယံလောက်တာက1000ကျော်ဆိုတော့သူ့မှာ1000ကနန်းလေးပဲကျန်တော့တယ်အဲ့တော့တနေ့ကို8000နဲ့လိုက်ငှားရတယ်နှိစားစစ်သားတွေစစ်သမီးတွေကိုခြေတန်းပို့တယ်25သိန်းနဲ့စစ်သားတယောက်ကိုလိုက်ဝယ်တယ်တနေ့ကို50တရာသေနေတာပဲအခုဆိုဘုံမူးကြီးတွေအဆင့်ထိကိုသေလာပြီဘုံမူးကြီးတွေအဆင့်ထိကိုသေလာပြီဆိုတော့ဒီခြေလင်းစစ်သားမရှိတော့တဲ့မင်းအောင်လှိုင်ဟာမန္တလေးမြို့ကြီးကို तू ဘလောက်ထိန်းချုပ်ထားနိုင်မလဲမန္တလေးမြို့ကြီးကိုလေအနေနဲ့ထိန်းချုပ်လို့မရဘူးတင့်ကားရည်နဲ့ထိန်ချုပ်လို့မရဘူးချင်းလင်းစစ်သားရှိမှချင်းလင်းစစ်သားနဲ့ထိန်ချုပ်လို့ရတာလေဆိုတော့ချင်းလင်းစစ်သားမရှိတော့တဲ့ဒီမင်းအောင်လှိုင်ဟာမန္တလေးမြို့ကို तू ဘလောက်ထိန်ချုပ်နိုင်မလဲရန်ကုန်မြို့ကို तू ဘလောက်ထိန်ချုပ်နိုင်မလဲဘုံတို့ဇဂိုင်းမြို့ကို तू ဘလောက်ထိန်ချုပ်နိုင်ဘုံရွာမြို့ကို तू ဘလောက်ထိန်ချုပ်နိုင်မလဲဒါကြောင့် तू ကြကြမထိန်ချုပ်နိုင်ပါဘူးယူကြီးတွေPDF တွေတက်ရင်းနေတိုင်းသားလက်နက်ကိုင်တွေကြောင့်သူ့မြေပြင်စစ်သားဟာတနေ့ကို50တရာနဲ့မကြခင်အချိန်တွင်းမှာဘုန်းဘုန်းတို့တဖုတ်ဖုတ်တဖုတ်ဖုတ်နဲ့အမဲ့ချွေချွေလာကြမှာလीဘုန်းဘုန်းတို့ PDF တွေမှာတနက်မရှိဘူးလက်နက်မရှိဘူးမှန်တယ်အဲ့ဒီမရှိသေးတာတော့မှသူတို့မှာခြေလင်းစစ်သားဟာတနေ့ကို50နှုံ100နှုံအမဲ့ချွေချွေလာတာလीတနေ့ကို50နဲ့အတွက်100ရက်ဆို900တလားဆိုရင်1500ကုန်ပြီလည်းမရှိတော့ဘူးဆယ်လားဆိုရင်1000ဝယ်ဆယ်လားဆို1000ဝယ်ဒါကြောင့်မင်းအောင်လှိုင်စစ်တာနောက်ထပ်ဆယ်လားထက်ပိုမခံဘူးဒါပေမဲ့ဖုန်းဖုန်းတို့အန်နယ်ရှိတယ်တခုတတိထားရမှာကဒီ6လကျော်အတွင်းမှာသူကရွေးကောက်ပွဲလှုပ်သွားနိုင်တယ်သူလောက်တဲ့ရွေးကောက်ပွဲကိုတရားမဝင်ကြောင်းကြေညာဖို့အတွက်ဘုန်းဘုန်းတို့အန်ယူဂျီဆိုရကချဲထိုးသလိုပဲအရန်ကွက်နေတဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုဒီ6လအတွင်းမှာအပြီးလုံနိုင်မှုလို့တယ်။ဒါကြောင့်အန်ယူဂျီကဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးသက်လုံနိုင်မယ်ဆိုရင်နေဦးတော်လိုင်းကြီးကဆယ်လနဲ့တွက်ရင်တော့မင်းအောင်လိုင်းစစ်တဲ့ခြေလင်းစစ်သားမရှိတော့ဘူး။ဒါကြောင့်နောက်ဆုံးညီကုန်းချုပ်ပြောရရင်နောက်ဆုံးညီကုန်းချုပ်ပြောရရင်အဲ့လိုခြေစင်းစသားမရှိမင်းအောင်လှိုင်မြေပြင်မှာမလုံခြုံတော့ဘူးလေမလုံခြုံရင် तू ထွက်ပြေးမှာပဲကျင်းစီပေါက်ထွက်ပြေးမှာပဲထွက်မပြေးဘာလုပ်မလဲဟာငါအရှုံးပေးပါကွာငါ့ကိုတော့မတက်ကြပါနဲ့ဆိုပြီး तू အန်ယူကြီးအစိုးရထံမှာဒါမှမဟုတ်အမေစုကိုဘုန်းတို့ရုပ်ရှင်ဇာကားတွေရလို့ပေါ့အမေစုကိုဓာတ်နဲ့ထောက်တနက်နဲ့ထောက်တစားကန်လုပ်ပြီးတော့သူ့လုံခြုံရေးကိုသူတောင်းပါပဲလीအမေစုကိုတနက်နဲ့ထောက်ပြီးတော့သူလုံခြုံရေးတောင်းပါပဲငါကိုအသက်အမခံချက်ပြီးလုံခြုံရေးပြီးဒါဆိုငါလက်နဲ့ချမယ်အလင်းဝင်မယ်ဒီလိုမျိုးပေါ့တစားကန်လုပ်ပြီးတော့သူလက်နဲ့ချအလင်းဝင်ပြီးတော့အသက်အမခံချက်တွေပါတောင်းလာမှာပေါ့အဲ့ဒါကဖုံးဖုံးတို့အစ်ပိုင်ရာကိုအတိအကျတော့မပြောနိုင်ဘူးပေါ့ဒါပေမဲ့ဖြစ်လာမှာကတော့သိကြတယ်အစ်ပိုင်ရာကိုတော့အတိအကျမပြောနိုင်ဘူးဒါပေမဲ့ဖြစ်လာမှာတော့သိကြတယ်ဆိုတော့ဖုံးဖုံးကဒီကနေ့တင်ပြတာဒီကဘာကြီးကအထင်ကြီးပါတယ်ဆိုတော့ရရှားနိုင်ငံတကယ်စစ်ဖြစ်တော့ချေလင်စစ်သားမရှိတော့တဲ့ပြဿနာကိုအခုကြုံတွေ့နေရပြီ။ရုရှားနိုင်ငံမှာနျူကလ িয়ার လက်နက်တွေရှိတယ်။ရုရှားနိုင်ငံမှာအနုပြုလက်နက်တွေရှိတယ်။တင့်ကားတွေအများကြီးရှိတယ်၊လေယာဉ်တွေအများကြီးရှိတယ်၊သင်္ဘောတွေအများကြီးရှိတယ်၊ပတ်စံတွေအများကြီးချမ်းသာတယ်။ဒါပေမဲ့ချေလင်စစ်သားမရှိတော့အခုသူဒုက္ခရောက်နေပြီ။ချေလင်စစ်သားမရှိတော့ရုရှားဒုက္ခရောက်နေပြီ။အေးအဲ့ဒီလိုပဲမင်းအောင်လှိုင်မှာပဲဘလောက်ပဲပတ်စံတွေရှိရှိဘလောက်ပဲလက်နက်ကြီးတွေရှိရှိခြေလင်းစစ်သားမရှိဘူးဆိုရင်မင်းအောင်လှိုင်ရဲ့လုံခြုံရေးဟာ
အလုံးအမတန်မှစိုးရင်လာရပြီအဲ့ဒီလိုလုံယုံကြီးစိုးရင်ရရင်မင်းအောင်လာရင်ကျင်းတည်ပေါက်ထွက်ပြေးမလားအမေစုကိုတနတ်ထောက်တစားကန်လှုပ်ပြီးတော့အတင်းလက်မှတ်တွေထိုးခိုင်းပြီးတော့သူအသက်အမတ်ခံချက်တွေတောင်းမလားလုံယုံကြီးတွေတောင်းမလားဒါပဲရှိတော့လေအဲ့ဒါဘယ်လဘလောက်လောက်မှာဖြစ်လာမလဲဆိုတော့မပြောနိုင်ဘူးဒါပေမဲ့ကျင်းတည်တယ်ကျင်းတည်အဲ့ဒီလူကိုဖြစ်ကိုဖြစ်လာလိုက်မယ်ဒါပေမဲ့ဘလောက်မှာဖြစ်လာမယ်ဆိုတာကဘုံမမပြောနိုင်ဘူးဆိုတာကိုပြောပြရင်းနဲ့တုံးတက်ပြရင်းနဲ့ပဲဘုံရဲ့လက်ကလေးကိုအဆုံးသက်လိုက်ပါတယ်ဗျာအလုံးပြည်သူပြည်သားအပေါင်းတို့ကြက်မှာချမ်းသာကြပါစေ